ကျေးရတော့အာသာသမားကောင်းလေးတယောက်ပါပဲကျွန်တော်အမြင်တော့နော်သူနဲ့ကျွန်တော်တခါတွေ့ခဲ့ရဆိုတာသူ့ရဲ့ဘယ်နှမလဲဇက်လန်လေးသဘောမျိုးပေါ့နော်ဒီလက်ဝင်မြင့်တင်ရေးအတွက်ဇက်လန်လေးသဘောမျိုးရိုက်ရင်းနဲ့ကျွန်တော်ခေါ်တာပေါ့နော်ပြင်သစ်အဖွဲ့ကခေါ်ရင်းနဲ့သူနဲ့အတူဆုံခဲ့တာပေါ့သူကနိုင်ငံခြားသားလည်းဖြစ်တဲ့အတွက်သူကမြန်မာပြည်ရဲ့လက်ဝင်ကစားတဲ့မှာအကောင်းဆုံးကစားသမားလေးလည်းဖြစ်တယ်လို့နောက်ပြီးတော့သူကဒီမြမရိုးရလက်ဝဲကိုဒီနယ်တွေမှာမဟုတ်ပဲနဲ့ပေါ့နော်ကျောင်းမြမပြင်ပေါ့နိုင်ငံခြားမတွေရောပေါ့အောင်သူကျူးစားခြင်းနဲ့ဆန္ဒလေးသူ့မှာရှိတယ်ကျွန်တော်တွေ့ရတာပါနဲ့အဲ့ဒါတော့ဝမ်းသာမဲ့ချက်ပေါ့နော်ဟုတ်ကဲ့ဒီနယ်မြမရိုးရလက်ဝဲတို့ကာချာချက်ကတော့သူတို့ကန္နာတော့ဒီကွာချာချက်တော့မရှိပါဘူးသူကတော့ဘယ်လိုပြောဆိုတော့ဘောနေဘောနော်ကျောင်းဒီ Facebook သမားလေးလို့ဆိုရင်သူကနာမည်ကြီးကျင်တာပေါ့နော်တောင်းသူရေးခြင်းရရေးလိုက်မယ်ကြွားခြင်းရကြွားလိုက်မယ်အဲသူနာမည်လေးထွက်လာရင်ပြီးတော့ပေါ့အဲအဲ့လိုပေါ့ကျွန်တော်တို့မြန်မာပြည်ကလက်ဝဲသမားတွေတော့တောင်းတော့ကြွားတာပါတာလိုင်းမတင်တာသိမရှိလို့တောင်းတော့များသောအဖြစ်ရလေတောင်းသူရိုးရိုးကိုကိုလေးနဲ့သူအောင်လူကြိုးစားကြတာတွေ့ရဒီလေသူကဘယ်လိုပြောဆိုညံကိုသုံးပြီးကစားတာပဲအခွန်အားလည်းသုံးကစားတာပါနော်များသောအဖြစ်ရခွန်အားညံကိုသုံးရတာပြီးပဲအဲကြောင်ရမယ်သူပြည်လူပါပြောဆိုလူတယောက်ရဲ့အာဂရာလုံနေကြန့်ခိုင်မှုပေါ်မူတည်တာပဲအာဂရာသမားတော့ရှုံးတဲ့ကောင်နိုင်တဲ့ကောင်ပြန်စင်ခေါ်လို့ရတာပဲနိုင်တဲ့ကောင်လည်းရှုံးတဲ့ကောင်ပြန်စင်ခေါ်ချင်းပြန်ရှင်းပိုင်ပြန်ထိုးလို့ရတာပဲအဲ့ဒါတော့ဒါဖြစ်တင်ပါတယ်ဒါပြည်လူတကယ်ရှင်းပြန်ရမယ်ဆိုရင်တကယ်ထွေးနေစဉ်းစားပြီးတော့နော်အာဂရာသမားရဲ့ body fit လေးတိုင်းပြန်ကစားကြရင်တော့ပိုကြည့်ကောင်းမှာပေါ့နော်အာတာကျအာနေကျဆိုတာဒါတော့လူတယောက်မှအမျိုးမျိုးရှိရတာပါပဲလက်တီပိုင်းအာတာရင်ခြေထောက်ပိုင်းအာနေဝါတာပဲခြေထောက်ပိုင်းအာတာရင်လက်တီပိုင်းအာနေဝါတာပဲသူကအရက်ရှိရတဲ့ဒီကောင်ကနှစ်ခုသလုံးတော့ကောင်းတယ်လက်တီလည်းထိုးတယ်ဒူးလေးလည်းတိုက်တယ်အာကျခြေထောက်လေးလည်းနည်းနည်းပါကန်တယ်ပေါ့နော်အဲထွက်ဆော့တာလေးတော်လေးကောင်းပါတယ်သူအာနေကျဆိုတော့သူကအပူအချုပ်နဲလောက်တယ်မြန်မာတွေကအပူအချုပ်ကောင်းတော့တယ်အပူချုံနဲ့တေချာကပ်ပြီးတော့ကစားမယ်ဆိုလို့ရှိရှင်တော့နိုင်လောက်တာပေါ့နော်မြမယူရလက်ဝဲချန်ပီယံနဲ့ဆိုတော့ဒါသူများတွေတော့ပြောကြတာပဲဖြစ်တယ်ပေါ့နော်အဘာဖြစ်လို့ဆိုတော့ကျွန်တော်တို့တော်မှဒီဝင်းနေတို့ကိုရှူဝါထွန်းတို့နဲ့ထူပြီးတော့ရောရွှေပဲလူရတာပဲကျွန်တော်တို့ကြီးကငမန်းတို့ယူခဲ့တာပဲကျွန်တော်ရင်ကိုကန်နဝင်ဆိုလို့ရင်ဒါကိုရှူဝါထွန်းတို့လည်းဒါဖြစ်ခဲ့တာပဲကိုဝမ်ချိုင်းတို့ကုဒူဝန်တို့အော်ကျန်တဲ့လူတွေအကုန်လုံးဖြစ်ခဲ့ကြတာပဲဒါတော့သူ့အတူပထမဆုံးဆိုတော့သူထိုးခဲ့တဲ့အချိန်မှာထွန်းထွန်းမင်းကကျွန်တော်တို့ကြီးမှာပထမဆုံးပြင်ရင်သူ့နိုင်သွားတဲ့အတွက်သူ့အတူလက်ဝဲချန်ပီယံလို့ပြောတာလည်းမမှားပါဘူးသူနိုင်ခဲ့တာကိုဒါပေမဲ့ကျွန်တော်အမြင်ကျွန်တော်ပြောရမယ်လို့ရှင်တော့ဘာပဲဆိုတော့ဒီလက်ဝဲပဲထိုးတာတော့အတူတူပဲပေါ့နော်မြန်မာပြည်သူမြန်မာပြည်အတက်တက်ပေါ့နော်နိုင်ငံတကာသူနိုင်ငံတကာနေကပတ်ပြည်သင့်တယ်ပေါ့နော်အခုအမြင်ပေါ့နော်မြန်မာလူစုပြန်မြန်မာကပတ်ပေါ့နော်နိုင်ငံတကာထိုးရှင်နိုင်ငံတကာကပတ်လီတော့ပေးဖို့စီစဉ်ကြရင်ကောင်းမယ်လို့ပြောကြတာဟုတ်ကဲ့ပါသူကတချစ်တခိန်ခါမှာကျွန်တော်တို့တော့မှတချစ်တချိန်ခါမှာပေါ့နော်ကျွန်တော်တို့ကပတ်ရခဲ့သေးတာပဲသူလည်းသူ့အချိန်ခါမှာသူကပတ်ရပါပြီနောက်ပြီးတော့သူ့ကိုထက်ယူမယ်လို့နောက်တစ်ဖြည်းပေါ်လာမှာပဲပြောချင်တာရှိတယ်ဆိုတော့အတက်နိုင်ဆုံးဒီယူရလက်ဝဲကိုဟောမြေတော်မြောက်ပြေးတာဖြစ်တဲ့အတွက်ကျွန်တော်ဝမ်းသာတယ်ကိုယ့်ရဲ့လက်ရှိရချန်ပီယံလေးဖြစ်တဲ့ဟာကိုအတက်နိုင်ဆုံးထိန်းထားပါတော့ဟောကျွန်တော်တို့ဟိုရင်လူကြီးပြောယူပေါ့ဖင်ကောင်းတိတ်မကျေနဲ့ပေါ့နော်အဲဖင်ကောင်းကျေလို့ရှိရင်ကိုယ်လေ့ကျင့်ထားတဲ့ပုံမူတည်ပြီးတော့ဖင်ကောင်းကျေပေါ့နော်ဖင်ကောင်းကျေတခြားလှုပ်တာတခြားဖြစ်လို့ရှိရင်ကိုယ်လည်းအဒီနေရာကျငါတို့လိုပဲတချိန်ကြဆုံးတက်တာပါပဲအဲထင်းထင်းသေးနေပါနော်အဲနှစ်ယောက်သလုံးကတော့ဖြစ်ရမှာကြီးပဲတယောက်ထဲတည်းမဟုတ်ဘူးဘာပဲသူကဟိုကောင်ကသူရှုံထားတဲ့ကောင်ဆက်ထိုးသူထိုးပေးရမှာပဲဟိုကလေးတယောက်နောက်တက်လာတဲ့လူငယ်လေးထွန်းထွန်းမင်းလေးကိုနိုင်ပဲသူတက်ထိုးလဲဟိုကောင်ထိုးပေးရမှာပဲဒီနေ့ဆိုလို့ရှိရင်တော့အော်ကျွန်တော်အမြင်ပြောရမယ်ဆိုလို့ရှိရင်ဟိုပထမဆုံးရှုံထားတဲ့ကောင်ကလည်းပြန်ပြီးတော့အရင်ပြန်ထိုးလို့ရသလိုနောက်မှတက်လာတဲ့ကောင်လည်းရောအခုမင်းနေကွာငါအရင်ကြော်ထိုးမယ်ဆိုပြီးတော့ထိုးလိုက်ရတာပဲဘလူးစီပြည့်ကျွန်တော်တော့အဆင်ပြေတာပဲဒီရိုးရလက်ဝဲလေးထိန်းတဲ့အနေနဲ့ကိုယ့်ကိုယ်ပုံမှန်လေးလိကျင့်ပုံမှန်လေးအားကြလို့ပေါ့နော်
ပုံမှန်လေးအားကားလို့ရှင်ကုဒီရိုးရလောက်ရဲ့ဒီချန်ပီယံကပတ်လေးကိုထိန်းသွားမှာပါလို့ပြောခြင်းပါ